mountain မှာအခုတော့လောလောဆယ်ကျွန်တော်ကယ်လီဖိုးနီးယားမှာနေပါတယ်ကျွန်တော်ကတော့အခုလက်ရှိလောက်တာတော့ geriatrician နေနဲ့ mainly ကျွန်တော်ရဲ့ practice ကတော့ nursing home တွေမှာလူနာတွေကြီးတာများပါတယ် nursing home ဆိုတာကျွန်တော်တို့ဒီမှာတော့ post acute care လို့လည်းခေါ်ပါတယ်အဲမှာ rehabilitation တွေလုပ်တဲ့နေရာမှာအခုလက်ရှိလုပ်နေတာပါ so ဒီနေ့ကျွန်တော်ပြောမဲ့ခေါင်းစဉ်ကတော့ delirium and confusion in elderly people ပါ so ကျွန်တော်တို့ဒီနေ့ဘာတွေကိုနည်းနည်းလေး discuss လုပ်မယ်ဆိုရင်တော့ delirium ဆိုတာဘာလဲနောက်ပြီးဒီလို elderly population တွေမှာကျွန်တော်တို့အရေးကြီးတဲ့common လည်းဖြစ်တဲ့အတူကတော့ကျွန်တော် 3Ds လို့ခေါ်တဲ့ topics လေးတွေကိုနည်းနည်းလေးtouch လုပ်သွားမှာပါ detail တော့သွားမှာမဟုတ်ဘူးပေါ့အဓိကပြောမှာတော့ delirium နဲ့ပတ်သက်တဲ့ဟာကိုပဲပြောမှာပါပြီးလို့ရှိရင်ဒီ delirium ကဘာကြောင့်ကျွန်တော်တို့အရေးကြီးတယ်လဲဘာကြောင့်ကျွန်တော်တို့ aggressively taking care လုပ်ဖို့လိုတယ်လဲဆိုတဲ့ဟာကိုလည်းနည်းနည်းလေးပြောသွားမှာပါပြီးလို့ရှိရင်တော့ဒီ delirium ကိုကျွန်တော်တို့ဘယ်လို diagnose လုပ်ကြမလဲနော်ဘယ်လို assess လုပ်ကြမလဲအဲ့လို assess လုပ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဘယ်လို manage လုပ်နိုင်မလဲပေါ့နော် delirium ဆိုတာကတော့စကလုံးအရာတော့ကြောင်ကရမ်းဖြစ်တယ်ဆိုတာကအရန်လူကြီးတွေမှာအရန်common ဖြစ်ပါတယ်အတွေ့အများပါတယ်ဆိုတော့ဒါလေးတွေကိုကျွန်တော်ပြောသွားမှာပါနောက်ပြီး manage လုပ်တဲ့အပိုင်းကိုလည်း highlight လုပ်သွားမှာပါဒီကြားထဲမှာ question ရှိတယ်ဆိုလို့ရှိရင်တော့ကျွန်တော် check box တွေကလည်းမေးလို့ရပါတယ်ဒါမှမဟုတ်လည်းပေါ့ host က mic ကို unmute လုပ်ပြီးမေးလို့ရတယ်ဆိုလည်းမေးလို့ရပါတယ်ကျွန်တော်ကနည်းနည်းလေး audience တွေကိုလည်းနားထောင်နေတဲ့လူတွေလည်း participate လုပ်စေချင်ပါတယ်ဆိုကျွန်တော်ဒါလေးကိုနည်းနည်းလေး case လေးတစ်ခုနဲ့ဆက်လိုက်ရအောင်ဆို case 1ကကျွန်တော် nursing home မှာတွေ့လိုက်ရတဲ့ case တစ်ခုပါဒီ covid ကာလမှာ 78 years old woman long-term resident in the nursing home with dementia hypertension chronic kidney disease stage 3 baseline ambulatory with walker there was outbreak in covid in her nursing home 1 week ago so all residents were kept in their own room for quarantine her covid rapid test was negative last week today she was noted with on and off confusion unable to engage in conversation refused to take her meals and medications she yelled at the staffs because she thought they stole her clothes she was afebrile but there is no cough or short of breath so the case scenario လေးကိုမှတ်ထားပြီးတော့ကျွန်တော်တို့မိကုံးလေးတစ်ခုဖြည့်ကြည့်အောင်ပါ so what is the possible cause of patients change in conditions worsening dementia delirium depression or late onset schizophrenia so ကျွန်တော်တို့ four question လေးပူရလုပ်လိုက်ရအောင်ဟုတ်ကဲ့ဆရာမတို့ကျွန်တော် poll question လေး launch လုပ်ထားပါတယ်ဟုတ်ကဲ့ပါကျွန်တော်ထုံးစံတိုင်းမိကုံးလေးတွေကို anonymous လုပ်ပေးထားပါတယ်ဆရာမတို့ဖြည့်ကြည့်ပြီးလို့ရပါတယ်ဆရာ poll question ကိုမြင်ရတယ်ထင်တယ်နော်ဆရာမြင်ရပါတယ်ဟုတ်ကဲ့ဆရာ question တွေက question တွေအတွက်အဖြေကကျွန်တော်ကအဖြေမှန်တစ်ခုပဲပါတာထင်တယ်နော်ကျွန်တော် single choice ပဲလုပ်ထားပါတယ်ဆရာရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဒီ question တွေကတော့မှန်တယ်မှားတယ်အဓိကမဟုတ်ပါဘူးကျွန်တော်တို့ discussion လေးကို open up လုပ်ချင်လို့ပါဟုတ်ကဲ့ဆရာ90ရာခိုင်နှုန်းတော့ဖြည့်ပြီးသွားပြီဆိုတော့ကျွန်တော်အန်လိုက်တော့အဲ့ဒါဆိုကျွန်တော်ဒီမှာလေးအန်လိုက်ပါဟုတ်ကဲ့ဖြည့်လေးလေး share လိုက်ပါဆရာဟုတ်ဆရာဟောရှင်း comment ပေးကြအောင်ပါဆရာဟုတ်ကဲ့ဆိုဒီမှာကျွန်တော်ဟောလေ case လေးကိုပြန်ပြီးတော့ပူရလုပ်လိုက်ပါမယ်နော်ဒီ case scenario မှာ ဘယ်လို presentation တွေက delirium ကို point out လုပ်တယ်ဘယ်လို presentation တွေက depression လို့စဉ်းစားရမလဲ presentation ကတော့
progressing of the dementia ဖြစ်မလဲပေါ့နော်ဒါလေးတွေကိုကျွန်တော်နည်းနည်းမေးကြည့်ချင်ပါတယ်ဥပမာပြ delirium လို့ဖြေမဲ့အုပ်စုတွေကဒီထဲမှာပါတဲ့ presentation ကတော့ delirium ကို point out လုပ်တယ်လို့ယူဆပါတယ်လေ chat box တွေကဖြေနိုင်လို့ရှိရင်ဖြေပေးပါ confusion လို့ဖြေထားကြတဲ့ဆရာဆရာမတွေတွေ့ရပါတယ် ဟုတ်ကဲ့ကျွန်တော် chat box တွေ့ပါတယ်ဟုတ်ကဲ့ ဟုတ်ကဲ့ပါဆရာဟုတ် ဒီ presentation နဲ့မှာ depression လို့ point out လုပ်နိုင်တဲ့presentation ကိုဘယ်ဟာလို့ထင်ပါတယ်လဲကျေးဇူးများတင်ပါတယ်ဒီဟာလေးကိုဖြေပေးတာနောက်တစ်ခုဒီမှာလေdementia တွေ progress ဖြစ်သွားတယ်ဆိုတော့ indication ကဘယ် presentation များဖြစ်မလဲပေါ့နော်ဟုတ်ပြီအဲဒါနောက်ဆုံး option ဖြစ်တဲ့ဒီ late onset schizophrenia လို့ point out လုပ်နိုင်တဲ့ presentation ကဘာများဖြစ်မလဲမသိဘူးဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီမှာဟုတ်ပါတယ်ဟိုအများစုဖြေတာလဲ you know မှန်ပါတယ်ဒီဟာကဟိုပေါ့ delirium လို့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ဒီမှာ point out လုပ်သွားတဲ့ case တွေကတော့ဒီ on and off confusion ရယ် unable to engage in conversation ရယ်ဖြစ်ပါတယ်ပြီးလို့ရှိရင် refuse to take her meals and medication ဒါကတော့ depression ဖြစ်နိုင်တဲ့ presentation တခုတော့ပြောလို့ရပါတယ်ဒါမှမဟုတ်နေမကောင်းလို့ပဲနေလို့မကောင်းလို့ပဲဒီလိုဖြစ်တာလားဆိုတာလည်းရှိပါတယ်နောက်တစ်ခါကျတော့ဒီမှာ schizophrenia လို့ခေါ်တဲ့ schizophrenia ဆိုတာ kind of psychotic condition ဖြစ်တယ်အဲ့ဒါတွေကအသက်ကြီးတဲ့လူတွေမှာလည်းအဓိကဒီ dementia ဖြစ်တဲ့လူတွေမှာအတွေ့အများပါတယ်အဲ့ဒါဘာလဲဆိုတော့ဒီ they thought they, you know she thought they stole the clothes ဒါက paranoia လို့ခေါ်တဲ့ symptom တစ်ခုပါလူတွေကိုမယုံမကြည်ဖြစ်လာတယ်ဒါအဲ့ဒီ dementia ဖြစ်တဲ့လူတွေမှာတခါကျရင်တွေ့ရပါတယ်ဆိုတော့ဒါတွေကတော့အဓိက symptom ပေါ့ဒီမှာ progression of dementia လို့ပြောဖို့ကြတော့ဟိုအချို့တွေဖြေထားတာကျွန်တော်တွေ့ပါတယ်ဒီ unable to engage in conversation ဒါကတော့ဒါလည်းdementia လို့လည်းပြောလို့တော့ရနိုင်တဲ့အနေအထားတစ်ခုပါနော်ပြီးတော့နောက်ပြီးဒီနေ့ကကျွန်တော်တို့အဓိကပြောမဲ့ကောင်းစဉ်ဖြစ်တဲ့ delirium ကိုပဲကျွန်တော်တို့ focus လုပ်လိုက်ရအောင်နော်ဆိုတော့အဲ့ဒါမသွားခင်မှာကျွန်တော်တို့ elderly people တွေ OH တွေမှာအရန် common ဖြစ်တဲ့ you know problem 3ခုဒီ3ခုကတော့ 3Ds လို့ခေါ်တဲ့ dementia ရယ် delirium ရယ် depression ဖြစ်ပါတယ် so dementia ဆိုတာတော့ you know ပြောမယ်ဆိုရင် memory loss ဖြစ်လာတယ်အဲ့ဒီ memory loss ဖြစ်တဲ့ဟာကသူတို့ရဲ့ day to day activities တွေမှာ affect ဖြစ်လာတယ်ဆိုတော့တဲ့ဘောကတော့အချို့တွေကတော့မေ့တတ်တယ်ဒါပေမဲ့သူတို့နေ့တိုင်းလုပ်ရမယ့်အလုပ်တွေကိုဆက်ပြီးလုပ်နေနိုင်တယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့က dementia လို့မခေါ်သေးပါဘူး။ Now delirium ကြတော့ပြောရမယ်ဆိုရင်တော့ acute state ပါဒါ acute emergency condition ဖြစ်တယ်သူက confusion ဖြစ်တယ်သူ့မှာသူ့ကိုပေါ်ပြတဲ့စကားလုံးပေါင်းများစွာရှိပါတယ် autumn mental status acute confusion state acute brain failure toxic encephalopathy အဲ့လိုစကားလုံးတွေအများကြီးသုံးပါတယ်သုံးပြီးတော့လည်းပေါ်ပြကြပါတယ်ဒါပေမဲ့တကယ်ခြုံငုံမိလားဆိုတော့ဟိုအချို့စကားလုံးတွေကတော့ဒီ delirium ဆိုတဲ့ condition တစ်ခုလုံးကိုမခြုံငုံမိပါဘူးဒါကြောင့်လည်းဟိုပြောမယ်ဆိုရင်တော့ကျွန်တော် acute condition မှာ delirium လို့ပဲသုံးစေချင်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုပို့ပြီးတော့ seriously taking care လုပ်တဲ့ဘက်ကိုပို့ရောက်နိုင်ပါတယ် depression ညတော့တခါကျရင် chronic ဖြစ်တယ်လူကြီးတွေမှာအရင်common ဖြစ်တယ်နောက်ပြီးတော့ dementia ဖြစ်တဲ့လူတွေမှာလည်းdepression က component တစ်ခုအနေနဲ့ပါဝင်နိုင်ပါတယ်အဲ့ခါကျရင်ကျွန်တော်တို့ give site ဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ဒီ condition 3ခုcondition 3ခုမှာ dementia ကတော့ slowly progression ဖြစ်သွားတယ်ပြီးတော့ကုသဖို့ဆေးမရှိသေးတဲ့အကြောင်းမလို့တော့ကျွန်တော်တို့လုပ်ဖို့ဟို prevent လုပ်ဖို့နည်းနည်းခက်တယ်ပေါ့ဒါပေမဲ့ delirium state ကတော့ acute chaining condition ဖြစ်တယ်ကျွန်တော်တို့ treat လုပ်လို့ရတယ် prevent လုပ်လို့ရတယ်ဒါဆိုလို့ရှိရင်သူ့ကြောင့်ဖြစ်နိုင်တဲ့ consequences တွေကိုဖြစ်လာနိုင်တဲ့ပြဿနာတွေကိုကျွန်တော်တို့အများကြီး short ချပေးနိုင်တာပေါ့ depression ကလည်းဒီကျန်တဲ့ condition တွေနဲ့ဆက်စပ်မှုတွေရှိနိုင်တယ် interaction တွေရှိနိုင်တယ်တကယ်လို့ကျွန်တော်တို့ recognize မလုပ်နိုင်ဘူးဆိုလို့ရှိရင်ဒီ depression ကြောင့် dementia ကလည်းပိုဆိုးသွားနိုင်တယ်လို့ depression ကြောင့်လည်းဒီလူနာကတက်ကြီးရဲ့လူတွေက delirium stage ကိုအများကြီးရောက်သွားနိုင်တဲ့အနေအထားရှိပါတယ်ဒါကြောင့်ဒါလေးတွေကိုကျွန်တော်တို့ဘယ်လို differentiate လုပ်ကြမလဲ
solution general basic ကိုပြန်သွားပါတယ်ဟို history ကောင်းကောင်းယူရတယ် onset အနေနဲ့ဆိုလို့ရှိရင် delirium ကတော့ acute onset ဖြစ်တယ်အချိန်တူတူတွင်းမှာဖြစ်တာများတယ်dementia ဆိုလို့ရှိရင်တော့သူက slow progression ဖြစ်တဲ့ကြောင့်မလို့အချိန်ကြာကြီးမှာတဖြည်းဖြည်းချင်းပြောင်းလဲသွားတာကိုတွေ့ရတယ်ဒါကြောင့်မလို့ onset and duration က history taking လုပ်တဲ့အခါမှာပို့ပြီးတော့အရေးပါပါလိမ့်မယ် now ကျန်တဲ့ physical examination တွေကတော့လေလိုအပ်တယ်ဆိုတာကဘာကြောင့် delirium ဖြစ်တယ်လဲဆိုတော့ cause finding မှာတော့အရေးပါတဲ့ component တစ်ခုဖြစ်ပါတယ်နောက်ပြီးတော့ထပ်ပြီးတော့ကျွန်တော်ကြည့်ရမှာကဒီလို association symptom တွေကိုကြည့်ရပါတယ်ဒါကြောင့် depression ကခုနလိုလူတိုင်းကလာပြီးတော့ဆရာဝန်စီလာပြီးတော့ဟောငါကျွန်တော်ဟာ depressed ဖြစ်နေပါတယ်လို့ပြောတဲ့လူရှိကြမှာရှိမှာပါဒါပေမဲ့ကျွန်တော်တို့ကဒီလူ depressed ဖြစ်တယ်မဖြစ်ဘူးဆိုတာသိဖို့အတွက်ကသူတို့ဘာတွေရှိနေတယ်လဲတခြားဘာတွေဖြစ်နေတယ်လဲဒီ depressive mood ကြောင့်သူတို့ရဲ့ဘဝမှာဘာတွေဖြစ်နေလဲဆိုတဲ့ဟာတွေကိုဟိုကျွန်တော်တို့စဉ်းစားကြည့်ရတာပါနော်မေးကြည့်ရတယ်ဒါဒီမှပဲကျွန်တော်တို့ရဲ့ diagnosis ကပို့ပြီးတော့မှန်ကန်လာမယ်ပြီးလို့ရှိရင်ကျွန်တော်တို့ management ကပို့ပြီးတော့ဟိုမှန်ကန်နိုင်တာပေါ့နော်အဲ့ဒါလေးတွေကိုလည်းကျွန်တော်တို့သတိထားလိုက်လို့ရှိရင်ကျွန်တော်ဒီ 3Ds ကိုအနည်းဆုံးdifferentiate ဖြစ်လို့ရတယ်ဘယ်ဟာကပိုဖြစ်နိုင်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာကိုပို့ပြီးတော့ focus လုပ်ပြီး manage လုပ်သွားမလဲဆိုတာကိုသိနိုင်ပါတယ်နောက်တစ်ခုကတော့ဒီလိုအပ်လို့ရှိရင်တော့ကျွန်တော်တို့ဒီ blood test တွေလုပ်ရမယ် radiology test တွေလုပ်မယ်အရန်စိုးရင်တက်တဲ့လူတွေအတွက်ဆိုလို့ရှိရင် genetic test တွေကျွန်တော်တို့လုပ်သင့်ကျင်လုပ်ရမှာပေါ့နော်ဒါလေးတွေရှိပါလိမ့်မယ်ဆိုတော့ဒီသုံးခုကိုကျွန်တော်တို့ 3D ကိုကျွန်တော်တို့ differentiate လုပ်ဖို့အတွက်ဒီဘက်မှာနောက်ပိုင်းအခုဒီ screening tools တွေကို create လုပ်ကြတယ်screening tools တွေကိုသုံးပြီးတော့လုပ်ချင်းအဖြစ်ဘာဖြစ်စေလဲဆိုတော့ကျွန်တော်တို့ဒီ 3D ကိုလွယ်ကူကူပို့ပြီးတော့ miss မဖြစ်နိုင်ဘူးပေါ့နော်နည်းနည်းလေးပို့ပြီးတော့early catch up ဖြစ်နိုင်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဟို proper management ကိုပေးနိုင်မယ်ပေါ့ဒါကြောင့်မလို့ကျွန်တော်တို့ဒီမှာအသုံးများတဲ့ဟာနောက်ပြီးတော့သုံးလို့လည်းလွယ်တယ်နောက်ပြီးတော့ဒီ tools တွေကလည်း effective ဖြစ်တဲ့ tools တွေပေါ့နော်ဒီသုံးခုကိုကျွန်တော်ပြောထားပါတယ်တခြား tools တွေအများကြီးရှိတယ်ဟို Google လုပ်လိုက်လို့ရှိရင်တွေ့ပါလိမ့်မယ်ဒါပေမဲ့လည်းတကယ်ကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်ကတော့ဘာကို recommend လုပ်တယ်ဆိုဥပမာပြ dementia ကို screen လုပ်ချင်တယ်ဆိုလို့ရှိရင်အလွယ်ဆုံး tools ကိုသုံးပါအဲ့ဒါကိုပိုင်နိုင်ဟို testing လုပ်တတ်ဖို့เนาะအဲ့လိုမျိုးလေးနဲ့ train လုပ်ပြီးလို့ရှိရင်သုံးလို့ရှိရင်ပို့ပြီးတော့ဟိုတိကျနိုင်တာပေါ့เนาะ so mini cortex ကတော့ဟိုအခုတော့ free ရပါတယ်သုံးလို့ရပါတယ်ဒါပေမဲ့ dementia လို့ပြောလိုက်လို့ရှိရင်အများစုသုံးတဲ့ minimal stat examination ကြတော့သူ copyright issue ရှိတဲ့ကြောင့်မလို့ကျွန်တော်တို့လွယ်ကူသုံးလို့သိမလွယ်ဘူးပေါ့နော်ဒါကြောင့်မလို့ mini cork ကိုသုံးပါ mini cork ကလည်းအချိန်က3မိနစ်လောက်နဲ့ဆိုလို့ရှိရင်ကျွန်တော်တို့ပြီးတယ်ဒါဆိုရှင်လွယ်ကူပို့ပြီးတော့သိနိုင်တာပေါ့နော်နောက် CAM လို့ခေါ်တဲ့ဒါက CAM ကြတော့ confusion assessment method ကြတော့ဒီ delirium ကို diagnose လုပ်ဖို့အတွက်create လုပ်ထားတဲ့ tools ဖြစ်ပါတယ်ဒါကလည်းလွယ်ကူတယ်မြန်ဆန်ဆန်သုံးနိုင်တယ်နောက်ပြီးသူ့ရဲ့ effectiveness ကကောင်းတယ် sensitivity နဲ့ specificity ကလည်း high ဖြစ်တဲ့ test ဖြစ်ပါတယ်ဒါကိုလည်းကျွန်တော်နည်းနည်းလေးပို့ပြီးတော့ပြောသွားမှာပါ depression ကိုကျွန်တော်လူကြီးတွေမှာ depression ကိုscreening လုပ်တဲ့ tools ကတော့ကျွန်တော်တို့ geriatric depression scale လို့ခေါ်တယ်အပြင်မှာတခြားအများစုသုံးတဲ့ PHQ-9 လို့ဘာလို့လဲသုံးကြပါတယ်ဒါပေမဲ့ geriatric population မှာတော့ကျွန်တော်တို့ကဒီ geriatric depression scale ပို့ပြီးတော့ prefer ဖြစ်ပါတယ်ဒါဆိုဒီ scale က yes or no question ဖြစ်တယ်ပြီးလို့ရှိရင်ဟိုသူကမိကွန်း10ခုလောက်ပဲရှိတယ်10ခုမှာကျွန်တော်တို့ score ကို yes or no မှာ1 2 3ပေးသွားပြီးတော့ screen လုပ်သွားတဲ့ tools ဖြစ်ပါတယ်အဲ့ဒါကျွန်တော်တို့ case number 2လေးကိုကျွန်တော်တို့လုပ်ကြည့်အောင်နော်79 years old woman is hospitalized for treatment of COVID. On day 2, the nurses report that she is confused, does not know where she is, and is not able to follow conversation or instructions. She is trying to get out of bed. History includes hypertension, diabetes, osteoarthritis. There is no history of dementia or psychiatric illness. So for this patient, which one of the following signs is diagnostic of delirium using the CAM criteria?
hallucinations, disorientation, inattention, and agitation. ကျွန်တော်ပိုး question လေးလုပ်ပြီးတော့ကြည့်အောင်နော် cam ကတော့လောဆယ်ကျွန်တော်အသေးစိတ်မပြောရသေးပါဘူးဒါပေမဲ့ guess လုပ်ကြည့်ပါ we as ကျွန်တော်ပိုးလေးကိုရလိုက်မယ်နော် ဟုတ်ကဲ့ပါဆရာဟုတ် result လေး share ပေးရအောင်လားဆရာ ကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့ ဟုတ်ကဲ့ဆရာဟုတ်တခြားသူတွေမြင်ရအောင်လို့ပါဆရာဟိုဆရာတော့ ဟုတ်ကဲ့ share လိုက်ပါဟုတ်ကဲ့ဟုတ် ကျေးဇူးပါဆရာ ကျွန်တော်အခုဒီမှာအများဆုံးတွေ့ရတဲ့ disorientation ပေါ့နော်ဒါကိုအလုံးအများစုရွေးချယ်ထားတာတွေ့ရပါတယ်ကျွန်တော် cam ကိုနည်းနည်းလေးတွားလိုက်ရအောင်ပါအဲ့ဒါဆိုလို့ရှိရင်ပြီးမှကျွန်တော်တို့ဒီမိကုံးရဲ့အဖြေကိုပြန်လာပါမယ် so what is delirium delirium ကို define လုပ်တဲ့ဟာမှာကျွန်တော်တို့အများစုသုံးတာတော့ကျွန်တော်ဒီ DSM-5 လို့ခေါ်တဲ့ Diagnostic and Statistical Manual of Mental Disorders ဒါတော့ဟိုလေတကဘာလုံးသုံးတဲ့ဟာဖြစ်တဲ့ကြောင့်မလို့သူကတော့အပြည့်စုံဆုံးလို့ပြောရမှာပေါ့နော်အဲ့ဒီမှာသူကဘာကို delirium ဘယ်လို define လုပ်ထားလဲဆိုတော့ delirium is as a disorder of attention and awareness that develops acutely and tends to fluctuate so ဒီအဲ့မှာသူရဲ့စကားလုံးကဒီပေါ့နော်သုံးခုကိုတေချာသူတို့ပြောထားပါတယ်ဒါကိုသူက emphasize လုပ်တာပါဆိုတော့ delirium လို့ define ဟို diagnose လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါကိုအဓိကထားပြီးကြည့်ပါတယ်ပထမတစ်ခုကတော့ attention မှာပြီးလို့ရှိရင် awareness attention awareness ကတော့တွဲနေတဲ့ဟာပေါ့နော်ဒီဟာက acutely ဖြစ်လာတယ်ဟိုကောက်ကငင်ကဖြစ်လာတယ်ပြီးလို့ရှိရင် तू ကတနေ့လုံးအတွင်းမှာတင်အပြောင်းလဲရှိတယ်ပေါ့နော်ကောင်းလိုက်မကောင်းလိုက်ဆိုတဲ့ဟာမျိုးတွေရှိတယ်ဒါကိုကျွန်တော်တို့က delirium လို့အဓိကထားပြီးပြောပါတယ်ဆိုတော့ cam ကိုတစ်ချက်နည်းနည်းလေးကြည့်အောင်သူက cam ကဒါကိုမှီတည်ပြီးတော့လည်း तू က create လုပ်ထားတာဖြစ်ပါတယ်ဆိုတော့ cam ကိုမသွားခင်ဟုတ်ကဲ့ကျွန်တော်အရှိကိုနည်းနည်းလေးဆက်သွားလိုက်မယ်နော် delirium ကိုကျွန်တော်တို့ဘာကြောင့်အရေးတကြီး diagnose လုပ်ဖို့လိုတယ်လဲဆိုတဲ့ဟာကိုအချို့ study တွေကပြထားတာရှိပါတယ် delirium ကိုအများဆုံးကျွန်တော်တို့တွေ့ရမှာကတော့ဒီ hospital မှာတွေ့ရတာများပါတယ်ဆိုတော့သူတို့ဟို study မှာဘာတော့တွေ့လဲဆိုတော့အသက်80ကျော်တဲ့လူနာတွေဆေးရုံရောက်လာပြီဆိုရင်အဲ့ဒီရဲကသုံးပုံတစ်ပုံဟာ you know delirium ရှိကြတယ်အဲ့ဒီမှာအဲ့သုံးပုံတစ်ပုံတည်းကမှဒီ90ရာခိုင်နှုန်းကတော့ emergency ရောက်တဲ့အချိန်မှာကလေးကရှိတယ်တခြားကြတော့ဒီ hospital တက်လိုက်ပြီးတော့တခြားတွေကိုကုနေတဲ့အချိန်တွင်းမှာပဲတဝက်လောက်ကdelirium ဖြစ်လာတာရှိတယ်ဒါကြောင့်မလို့ဒီ percentage ကတော်တော်လေးများတယ်လို့ပြောလို့ရတယ်ဒါကြောင့်လည်းကျွန်တော်တို့က delirium ကို early catch up ဖြစ်ဖို့လိုတဲ့စောစီတွေးဖို့လိုတယ်စောစီ intervention လုပ်ပြီးတော့ကျွန်တော် treat လုပ်ဖို့လိုတာပေါ့နော်သူတို့တွေးရတဲ့ ICU ထဲမှာနေတဲ့ patient တွေရဲ့ more than 75% ကတော့ delirium ရကြတယ်နောက်ပြီးတော့ပိုဆိုးတာကတော့ဒီလူနာက terminally ill ဖြစ်လာတယ် end of life ကိုရောက်လာပြီဆိုလို့ရှိရင်တော့ 85% လောက်က delirium ဖြစ်ကြတာပေါ့နော် delirium ကတော့တော်လေး devastating ဖြစ်တဲ့ဟာပါအဲ့ဒီအပြင်ကိုသူ့မှာတခြား you know consequences ရှိတယ်အဲ့ဒီ meta analysis တစ်ခုမှာဆိုလို့ရှိရင်လူနာ3000လောက်ကိုသူတို့2နှစ်လောက် follow လုပ်ကြည့်တယ် delirium ရထားပြီးတဲ့လူနာတွေပေါ့အဲ့လူနာတွေကဘာသွားတွေ့လဲဆိုလို့ရှိရင်ဒီ2နှစ်အတွင်းမှာ delirium ရတဲ့လူနဲ့ delirium မရတဲ့လူဟာ delirium ရတဲ့လူဆိုလို့ရှိရင်2ဆလောက်ပိုသေးတယ်လို့တွေ့ရတယ်ပြီးလို့ရှိရင်အဲ့ဒီမှာဒီ12ရာခိုင်နှုန်းကျော်ကတော့12ဆလောက်ထိဒီလူနာတွေက dementia ကိုရသွားတယ်လို့တွေ့ရတယ်လို့ပြောပါတယ်ဒါကြောင့်မလို့ဒီလို consequence ပြင်းတဲ့အတွက်ကြောင့်မလို့ဆိုးရွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ delirium ကို early recognize ဖြစ်ပြီးတော့ကုသဖို့လိုပါလိမ့်မယ်နောက်ပြီးတော့ covid နဲ့ပတ်သက်ပြီး recent မှာလည်းသူတို့ study ထွက်တယ်အဲ့ဒါကကြည့်လိုက်တဲ့ခါကျတော့ screen ပြောက်သွားတယ် screen မတွေ့ဘူးနော်အခုတွေ့လားမသိဘူးပြန်တွေ့ရပြီတွေ့ရပြီနော်ဟုတ်ကဲ့ဆိုတော့ဒီ covid patient တွေမှာလည်းဒီ older patient တွေမှာ covid ရပြီးပြီဆိုလို့ရှိရင်သူက delirium ရှိတဲ့ covid you know the older patient တွေကနှစ်ဆကျော်လောက်ပို့ပြီးတော့သေနိုင်တဲ့အနေအထားတွေ့ရတယ်ပြီးလို့ရှိရင်သူတို့ရဲ့နောက်ပိုင်းမှာဆက်ပြီးကြည့်တဲ့အခါမှာလည်း long term cognitive decline ကလည်းရှိနေတယ်လို့တွေ့တယ်လို့ဆိုပါတယ်ဒါကြောင့်မလို့လဲကျွန်တော်တို့ delirium ကိုအထူးတလဲ due site ပြီးတော့ဒါကို miss မဖြစ်ဖို့နဲ့ကျွန်တော်တေချာ manage လုပ်ဖို့အရေးကြီးကြည့်ပါတယ်
so ကျွန်တော်တို့အဲ့ဒီမှာ diagnosis ဘယ်လိုလုပ်ကြမလဲဆိုတော့ကျွန်တော်တို့ဘယ်လောက်ဆရာဝန်တွေဘယ်လောက်များ you know delirium ကို diagnose လုပ်နိုင်တယ်လဲဆိုတဲ့ဟာကိုဒီမှာကြည့်လိုက်တဲ့အခါမှာဒီ delirium က under recognize ဖြစ်တယ်ပြီးတော့ nurse တွေတောင်မှ day to day တွေ့ရတဲ့ဆေးရုံတွေမှာလူနာတွေကိုအများအားလို့အချိန်များများပို့တွေ့တဲ့လူတွေတောင်မှသူက90%လောက် miss ဖြစ်ကြတယ်ဆရာဝန်တွေဆိုလို့ရှိရင်သူက only 20% လောက်ပဲ recognize ဖြစ်တယ်လို့တွေ့ရတယ်ပေါ့နော် ဆရာ next များလေးနှိပ်လို့ရတယ်ဟုတ်ပြီ keyboard ကများလေးနှိပ်လို့ရပါတယ် ဟုတ်ကဲ့ icon လေးလည်းရပါတယ်ဟုတ်ကဲ့ so အဲ့တော့ကျွန်တော်တို့ကခုနပြောသလိုပဲ screening tool ပေါ့နော်ကျွန်တော်တို့လုပ်တယ်ဒီ tools က cam ကတော့အတူဆုံးလည်းဖြစ်တယ် effective လည်းအဖြစ်ဆုံးဖြစ်တဲ့ကြောင့်မလို့ဒါကိုအဓိကထားပြီးတော့ you know သုံးကြတာပေါ့ဒီမှာ component 3ခု4ခုပါတယ်4ခုမှာတစ်ခုကတော့ acute change in mental status and fluctuating course နံပါတ်2ကတော့ inattention မှာပြီးရင်နံပါတ်3က disorganized thinking နံပါတ်4က order level diagnose လုပ်ဖို့ delirium ကို diagnose လုပ်ဖို့တက်ဆိုလို့ရှိရင်သူကပြောတာကဒီ number 1နဲ့ number 2ကတော့ positive ဖြစ်ရမယ်ဒါအဲ့ဒါအပြင်ကို number 3နဲ့ 4တွေကတစ်ခုဖြစ်ရင်တော့ရပြီလို့ပြောပါတယ်ဒါကြောင့်ခုနကျွန်တော်တို့ case ကိုပြန်သွားတဲ့အချိန်ကြလို့ရှိရင်တော့တွေ့ရပါလိမ့်မယ်ဒီမှာအဖြေမှန်ကိုပြောမယ်ဆိုရင်တော့ကျွန်တော်တို့ကဒီ inattention ကိုပို့ပြီးတော့ဟိုဖြစ်ပါတယ် you know ယူဆပါတယ် cam ရဆိုလို့ရှိရင်တော့နော်ဆရာကို slide ကိုမတွေ့ရတော့ဘူးခင်ဗျ slide မတွေ့ရအောင်နော်မဲသွားဆရာခုနဟုတ်ဟုတ်တွေ့တော့ဟုတ်ဟုတ်ကဲ့ဒီဟာလေးပေါ့နော်အဲ့ဒါလေးတွေ့နေတယ်ဆိုတော့ကျွန်တော်အဲ့ပြန်သွားလိုက်ပါမယ်နောက်ပြီးတော့ဒီမှာ you know emergency department ဒီမှာဒါမှမဟုတ်ဒီ ICU department ဒီမှာတော့သူတို့ကဒီ workflow လေးလုပ်ပါတယ်လုပ်ပြီးတော့သူတို့ BCAM လို့ခေါ်တဲ့ brief confusion assessment method ပေါ့နော်ဒီ diagram လေးကိုသုံးပြီးတော့သူတို့ပြောကြပါတယ်ဆိုတော့ဒီ diagram ကဘာကိုဖြစ်စေလဲဆိုတော့ follow up လုပ်ဖို့လွယ်တယ်ဒီလို attention ရှိသလား automatic feature 1ရှိသလားမရှိလို့ရှိရင်တော့ဒါသူတို့က rule out လုပ်လိုက်တယ်feature 2ရှိတယ်ဆိုလို့ရှိရင်တော့အဲ့ဒီမှာ0 to 1 error ဆိုလို့ရှိရင်တော့ negative ဖြစ်တယ် more than 1ဆိုလို့ရှိရင်တော့သူကနောက်ထပ်ဟို feature 3ကိုကြည့်တယ်ပြီးတော့မှအဲ့လို feature 3 4ကိုပေါင်းပြီးတော့မှ delirium ရှိမရှိကိုသူတို့ဆုံးဖြတ်တာပေါ့နော်အဲ့လို diagram အရဆိုလို့ရှိရင်တော့ ကြောက်လိုက်လာပြီ yeah screen ကဘာလို့ကြာနေလဲသိချင်ပါ sorry ဆိုတော့ဒီလို diagram flow နဲ့သွားလို့ရှိရင်တော့ miss ဖြစ်ဖို့နည်းနည်းခက်တယ်ပေါ့နော်ဒါကြောင့်မလို့ဟို ICU တွေမှာပဲဖြစ်ဖြစ်ဆိုတော့အဲ့ဒါက flow တစ်ခုပေါ့နော်ဒါဘယ်မှာသုံးထားလဲဆိုတော့ ICU မှာသုံးတာတော့ BCAM လို့ခေါ်တဲ့ဟာပေါ့ဒီ diagram flow နဲ့ကျွန်တော်တို့သုံးကြတယ်ပြီးလို့ရှိရင်နောက်ထပ်တစ်ခုကတော့ဒါ emergency မှာသုံးတဲ့ဟာပေါ့သူတို့ DTS လို့လည်းခေါ်ပါတယ် DTS ကတော့သူကအဲ့မှာဒီ cam ကိုပဲအဓိက cam မှာပါတဲ့ component ကိုတော့သုံးတယ်ဒါပေမဲ့ component တစ်ခုကိုပဲသုံးတယ်ပေါ့နော်ဒါပေမဲ့ another တစ်ခုသူကဘာထပ်ပြီးတော့ဖြည့်ရလဲဆိုတော့သူတို့ခေါ်တဲ့ RASS လို့ခေါ်တဲ့ Richmond Agitation Sedation Scale ကိုလည်းသူတို့ထည့်ပြီးတော့သုံးတာပေါ့နော်အဲ့ဒါလေးတွေသုံးလို့ရှိလို့ရှိရင်ကျွန်တော်တို့ဒီ diagnosis ရဖို့ delirium ကို diagnose လုပ်ဖို့အတွက် 98% လောက်ကောင်းတယ်ပြီးလို့ရှိရင်သူတို့ rule out လုပ်ဖို့ကတော့ 55% လောက်ပဲ effective ဖြစ်တယ်ပေါ့နော်အဲ့ဒီမှာ Richmond ကတော့ဒီ scale ပါဒါကတော့ဟိုနည်းနည်းလေးများတယ်ဒါပေမဲ့ဟို alert နဲ့ comes to 0ပေါ့သူက0မပါရဘူးနောက်ပြီးတော့1 and 2လောက်ဖြစ်တယ်ဆိုလို့ရှိရင်သူတို့ကတိတ်တော့ဟိုကတော့အရေးမကြီးဘူးပေါ့နော်ကျန်တဲ့ဟို number တွေ score တွေဝင်လာတယ်ဆိုလို့ရှိရင်တော့ဒါကဟို delirium ရဖို့ chance ရှိနေတယ်လို့ယူဆတယ်အဲ့ခါကျရင်ကျွန်တော်တို့ cam ကိုပြန်ကြည့်တယ် cam ထဲမှာပါတဲ့ component 1 2 and plus or minus 3 or 4ပေါ့နော်အဲ့ဒါလေးရှိလာလို့ရှိရင်ကျွန်တော်တို့diagnose လုပ်လို့ရပါတယ်ဆိုတော့ဒီမှာလဲသူတို့နောက်ပိုင်း you know ဒီ adult eddelirium.org မှာလည်းအများကြီးဝင်ကြည့်လို့ရတယ်သူတို့မှာ calculator ပေါင်းများစွာရှိတယ်ကိုယ်နဲ့အဆင်ပြေတဲ့ဟာကိုသုံးလို့ရတာပေါ့နော်ဘယ်မှာပဲဖြစ်ကိုဘယ်မှာလုံနေဒီဟာလေးတစ်ခုလောက်implement လုပ်ထားလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ delirium ကိုပို့ပြီးတော့လွယ်လွယ်ကူကူ diagnose လုပ်နိုင်မယ်လို့ထင်ပါတယ်နောက်တစ်ခုကကြတော့ဒီမှာ case 3နဲ့တွားလိုက်အောင်နော်ကျွန်တော်အချိန်လေးနည်းနည်းလေးနောက်ကျနေလို့ 53 years old male with the history of substance abuse had a motor vehicle accident and sustained polytrauma and multiple fracture along with the traumatic brain injury. He found to have COVID, treated with Dexa and Remdesivir. His COVID symptom improved. On day 8, he started to have the confusion, not able to recognize family. Medication were Inoxa, Oxy, Andesite, vitamin D2 and S2 softeners. Patient developed worsening agitation, cognition, and behavior changes. Per step, patient is yelling and screaming and not cooperating. Per family, patient is having problem recognizing
some of the family via FaceTime and having difficulty with memory. What can be done to recognize delirium in the making before developing hyperactive delirium? The other poor question of Mashiva, Dima Pyojanagaro, delirium, Sara Pianivi, Elamium, Pobi Somatwa on. General Dao recognize people do there. The recognized people resolution, I couldn't bigger a case scenario, general body intervention low name label, no? Now, the Luna, Nene, you had a Luna, Peter de Jamlo, the history them up by a solution. A coup to Peter Delhi and Simtanga, Bajan Petelu, 10 lemony. Chat box them manly PB Bala. Chizu Timane, General Shune Palayana. The delirium are general the two extreme loop Pioravano, Adiga or Piojare, who are hyperactive, agitated delirium. Daga 25% of Mapide. Daga easily recognized one of Pilabi his solution to Romiaga Tidore, Damupian Biza. I mean, Adima Poichi de Hajar hypoactive delirium. Araga more than 50% case she there. Daga let recognize Pide. Don't know Matila now. Ekaja General Kangong 3 million like a Kajaro. Tuma, prognosis got so to Yabare. The low hypoactive delirium penny ludia, seal much a Japoni, Dore, now below seal same allusion through a functionary, social to Yabare. So, delirium, Bajam Petale, through hypothesis, low below Shaji, there were no. Edima, two main theory through Piovare, the Kuaro cholinergic deficiency. Bajam cholinergic deficiency to Sinal Lesuro, the anticholinergic drug overdose pit dore ludima, the delirium tweede, being dao physostigmene, reverse pian lunanis or does we not delirium cholinergic deficiency of Pima belu, pure. Davimele Piadana balesuro, cholinergic cholin asteroid inhibitory, John dementia atomia say, Dao baby mele, daga through 3 loda or prevent loda, delirium go 3 lobo or prevent lobo or affected mapita 3 arabono. So, not a theory to Kuaro. Inflammation theory, but Dariaro Popiro who Luchai Yare Lupiomono, who COVID Kalamale, 2 Yare Haribo. Daro the infection pillare lude, post op pitare, stress miatare lude, no cancer patient dima, a miazon pintine reason Lupiorabo. Edima pitted the inflammatory markers with Taladari, Aradiga, Brabrimberiago, Bobiro Palmabili tested Jamlu. The Taman Nizin thought their medication need down ma the brain will yell beat up affected penine you saw the hava. Daddy John now by the delirium yabi de lude connected decline pillar suraga the inflammation they got damaged neurons they go damaged piselu you saw jaraba. I mean a cool change hero delirium yet they get actual pathophysiological matija debo. So, general below delirium go manage look Germany. Edima Adiga Naku Tibu Lubare. The Kuaro the predisposing factor ne precipitating factor so the Hanaku Tibu Lude. Ada teaching up general delirium go Pobido manage look Naimalime. Predisposing factor Jarodima Piatare Lisbon, the attaching Popete dementia penida Ludima Pushede. Now be dimension highlight Luchinagaro. Naguriama functional impairment penny through go night through personal care alone nilo to know Mikunia Ludima Pupinine. Janet the medical comorbidity the Piedeluaro Pupitavano. 2 sons of a male sex demand in a Pubiro to Yarapumiarebono. Being the sensory impairment penny Ludima. Bobby Twiara, delirium people chance Pumian Lucoravo, the vision Macaune Lude, hearing Macaune Ludima. The condition of general and it could teach harder the jamlo, general prevention Mamyai, Ataku Penamare. Not go out of precipitating factors, but Daro Akunalo acute advanced pillare. At that Chile Ludima, generally, highlight Luchinado, the Kajan general mispita Lumiare, but general practice low needed the national environment in Lugiri Veshijare, through the backbone in Yare, now be activity the Lama Miaro, no? Hello, Ludima, the figure impression at Roleo, or no, common pity.
ဒါကြောင့်ကျွန်တော်တို့မသိဘူးတေချာဟိုပါလေမဆန်းလိုက်လို့ရှိရင်အဲ့လိုမျိုးမှာမလိုအပ်ပဲနဲ့ဒီလူနာတွေကဆေးရုံကိုရောက်သွားတာတွေတွေ့ရတယ်ပေါ့နော်ပြီးလို့ရှိရင်ဒီ unit retention ပေါ့အဲ့ဒါလည်းတော်တော်လေး common ဖြစ်တဲ့ဟာပေါ့ elimination problem လို့ကျွန်တော်တို့ခေါ်ပါတယ်အဲ့လိုဟာမျိုးတွေမှာလည်းဒီ delirium ကိုဖြစ်စေတယ်ပိုဆိုးစေတယ်ပေါ့နော်နောက်ဒီဟာကြောင့်ကျွန်တော်တို့နည်းနည်းလေးမှတ်လို့လွယ်အောင် mnemonic လေးသူတို့လုပ်ထားတာရှိတယ် delirium ဆိုပြီးတော့ဒါတွေကတော့ပြောမယ်ဆိုရင်တော့ဟို correctable treatable condition တွေပေါ့နော်အဲ့ဒါတွေကို treat လုပ်ခြင်းအဖြစ်delirium ကိုမြန်လေးပြီးဆုံးစေမှာပေါ့ဒါကြောင့်မလို့ဒီမှာ drug ကိုပြောရတဲ့နေရာမှာတော့ drug က2မျိုးရှိပါတစ်ခုကတော့ overdose ဖြစ်တယ်နောက်တစ်ခုကတော့ under treat ဖြစ်ပါတယ်ဒီနှစ်ခုတော့ကျွန်တော်တို့ဟိုတတိထားဖို့လိုပါတယ်ဒီမှာလည်းသူက lack of drug ကိုပြန်ပြီးတော့ပြောထားပါတယ်ဒီ case တစ်ခုလုပ်ကြည့်အောင်နော်ဒါတော့80 years old woman admitted to hospital because of worsening agitation and that began a few days ago COVID test was positive about 1 week ago she has moderate Parkinson disease she refused physical examination lab test ကတော့ UTI ကိုပြောပါတယ် she is trying to leave and cannot be redirected her family at her bedside 1 a.m. midnight job ma to agitated ဖြစ်လာတယ်ပြီးလို့ရှိရင် patients try to hit the nursing staff he has been receiving her routine medication which one of the following should be started to lessen the patient's agitation lorazepam haldol quetiapine and citalopram ကျွန်တော် 4 question လေးပူကလုပ်လိုက်အောင်နော်ကျွန်တော်ဒီမှာလေးရလိုက်ကြရအောင်နော်ပိုးလေးကိုဖြေတဲ့လူအများစုကတော့ haldol ကိုဖြေကြကြပါတယ်ဟုတ်ဆိုကျွန်တော်ဒီဒါဘာကြောင့် medication ကိုကျွန်တော်ဒီအချိန်မှာသုံးရတာလဲဆိုလို့ရှိရင် usually ကတော့ delirium ကို treat လုပ်ဖို့အခုအချိန်ထိတော့ဘယ် medication ကအကောင်းဆုံးလဲဆိုတာဟိုမတွေ့သေးပါဘူးဒါလူပေါ်မှာမူတည်တဲ့ဟို case ပေါ်မှာမူတည်မှာ case by case ကျွန်တော်တို့ treat လုပ်ကြတဲ့အနေအထားရှိပါတယ်အဲ့ဒီမှာဒီမှာလေးဟို diagnose ကိုဟိုပါပေါ့ဒါကတော့ delirium ဖြစ်နေပြီသူ agitated ဖြစ်နေတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဘာကြောင့်ဆေးသုံးရလဲဆိုတော့ဒီလူနာကသူ့အတူ danger ဖြစ်နိုင်တယ်ဂျန်တဲ့တခြားလူတွေကိုလည်းသူ့ taking care လုပ်တဲ့လူတွေကိုပါdanger ဖြစ်နိုင်တဲ့အနေအထားဖြစ်နေတဲ့ကြောင့်မလို့ကျွန်တော်တို့ကတော့ဆေးသုံးဖို့တော့ကြိုးစားရတာပါဆေးသုံးပြီးငြိမ်အောင်လုပ်ပြီးတော့မှဂျန်တဲ့ဖြစ်နိုင်ခြေရှိတဲ့ treatable cause တွေကိုသူ investigate လုပ်ပြီးတော့ treat ရမှာပါဆိုတော့ဒီမှာတော့ဆေးကိုအများဆုံးသုံးကြတဲ့ဟာမှာဒီ history ကိုတော့နည်းနည်းသတိထားဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့ Parkinson disease ဆိုတဲ့လူတွေမှာငကိုရီးယားမှာဒီ EPS symptom တွေရှိပြီးသားဖြစ်တော့ကျွန်တော်တို့တကယ် choice လုပ်မယ်ဆိုရင်ဘယ်ဟာအဓိကထားပြီးရွေးရမလဲဆိုလို့ရှင်တော့ကျွန်တော် antipsychotic ဖြစ်တဲ့ဒီ quetiapine ကိုကျွန်တော်တို့ရွေးပါတယ်ဒါဆို lorazepam ကတော့ benzodiazepine ဖြစ်တယ် available ဖြစ်တဲ့ဟို acute condition မှာ available ဖြစ်နေရင်တော့ဟိုသုံးလို့ရတာပေါ့နော်ဒါပေမဲ့ benzodiazepine က elderly people တွေမှာကျွန်တော် no drug ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သူ့မှာ rebound agitation ဖြစ်နိုင်တယ်ဒါကြောင့်မလို့မသုံးဘူး haldol ကြတော့ဒါ first generation antipsychotic ဖြစ်တယ်သူ့မှာ potent extrapyramidal side effect ရှိတဲ့ကြောင့်မလို့ Parkinson disease မှာတော့တော်တော်လေးဟိုလေမသုံးပါဘူးဒါပေမဲ့ပြောပြမယ်ကျွန်တော်တို့မှာရှိတဲ့ဆေးအမျိုးအစားတွေကတော့ဒါတွေပဲရှိလို့ရှင်တော့သတိထားပြီးတော့သုံးရမယ့်အနေအထားဖြစ်ပါတယ် citalopram ကြတော့ဒါ antidepressant ဖြစ်တယ် antidepressant ကသုံးလို့ရှိလို့ရှိရင်ဒီကောင်ကဟို quick action မရှိဘူးပေါ့နော်အချိန်ကြာမှသူ effective ဖြစ်တယ်ဒီ citalopram ကဘယ်မှာအများဆုံးကျွန်တော်တို့သုံးတယ်လဲဆိုလို့ရှိရင် dementia related behavior problem တွေမှာတော်တော်လေးသုံးကြတာရှိတယ်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်းကျတော့သူ့ကိုတိတ်တော့မသုံးတော့ပါဘူးဘာဖြစ်လဲဆိုတော့သူက cardiac side effect ကိုနည်းနည်းလေးကြောက်လာတဲ့ကြောင့်မို့ high dose ပေးလို့မရလို့ပါအဲ့တော့ကျွန်တော်တို့ဒီ treatable cause ကိုအရင်ဆုံးရှာရမယ်ရှာပြီးတော့သူ့ကိုနော်ရှာတဲ့နေရာမှာလဲဒီ delirium အတွက် treatable cause ကိုရှာတဲ့ချိန်မှာဘယ်ဟာအရေးကြီးလဲဆိုဒီပထမဆုံးပေါ့နော်ဒီ history physical examination အရေးကြီးတယ်ပြီးရင် simple blood test လုပ်လိုက်ခြင်းအဖြစ်လဲကျွန်တော်တို့ဟို cause ကို treatable cause ကိုရှာဖွေတွေ့ရှိနိုင်တယ်ပေါ့နော်ကျန်တဲ့ဒီ imaging study နဲ့ invasive
study တွေကတော့ဟိုအများစုမှာမလိုအပ်ပါဘူးဒါလေးကိုနည်းနည်းလေး highlight ကျွန်တော်လုပ်ချင်ပါတယ်အဲ့တော့ delirium ကိုကျွန်တော်တို့ဘယ်လို manage လုပ်ကြမလဲအဲ့ဒီမှာတော့အဓိက general principle ကကျွန်တော်တယောက်တည်းကုလို့မရပါဘူးလူတွေအများကြီးလိုပါတယ် interdisciplinary team effort လိုပါတယ်ပြီးရင်ကျွန်တော်တို့ကဟို target တစ်ခုတည်းထားပြီးတော့ treatable cost တစ်ခုတွေးလိုက်လို့ဒါလေးထွေးလိုက်လို့ရှိရင်ကောင်းသွားမယ်လို့ယူဆလို့မရအောင် delirium ရဲ့ symptom ကတော့ဆက်ပြီးရှိနေနိုင်တဲ့ကြောင့်မလို့ကျွန်တော် multifactorial approach ကိုလုပ်ရပါမယ်အဲ့ဒါမှလည်းပို့ပြီးတော့ successful ဖြစ်ပါမယ်ပြီးလို့ရှိရင်တကယ်လို့ကျွန်တော်တို့က diagnose ကောင်းမရလိုက်ဘူးနောက်ကျသွားမယ်ဆိုလို့ရှိရင်ဒီ consequences ကတော်တော်လေးဆိုးရွားတယ်ဆိုတာကျွန်တော်ပြောခဲ့ပြီးပါပြီဆိုအဲ့ဒါတော့ဒီနေ့လေး highlight ပြတာပါ emergency ဝင်လာကြတဲ့ဒီလူဟာခုနလို predisposing symptom factors ရှိနေတယ်ဆိုလို့ရှိရင် delirium ရဖို့ chance ကများနေပြီအဲ့ delirium လဲ diagnose မရသေးပဲဆိုပေမဲ့လည်းကျွန်တော်တို့စပြီးတော့ဟို prevent လုပ်နိုင်တဲ့ဟာတွေကို prevent လုပ်သွားမယ် interdisciplinary team effort နဲ့လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အများကြီးကာကွယ်နိုင်မှာပါဒီမှာလည်းအဲ့လိုပါ multifactorial approach ကိုကျွန်တော်ဒီ cartoon လေးပြထားတယ်ဒါလေးကတော်တော်လေးပြည့်စုံတဲ့ဟာဖြစ်ပါတယ်အဲ့တော့ manage လုပ်ရင်ကျွန်တော်တို့မှာအချက်၄ချက်ကျွန်တော်ပြောချင်ပါတယ်နံပါတ်1ကတော့ပထမဆုံးကတော့ identify and treat reversible contributors ပါအဲ့ဒါကတော့ပထမအချက်ပေါ့နော်အဲ့ဒါကိုလုပ်တဲ့အချိန်မှာကျွန်တော်တို့ medication တွေကို optimize လုပ်ရပါမယ်ပြီးရင်ကျန်တဲ့ infection ရှိနေရင် treat လုပ်မယ် pain ရှိလို့ရှိရင်ကျွန်တော်တို့ control လုပ်မယ် fluid imbalance တွေကို correct လုပ်မယ်ပြီးရင် sensory deprivation တွေကိုဟိုအတတ်နိုင်ဆုံးပေါ့နော်ကျွန်တော်တို့ဟို improve ဖြစ်အောင်လုပ်ပေးမယ်ပေါ့ဒါဆိုလို့ရှိရင်တော့ဒီ delirium management မှာဒါပထမဆုံး step ပေါ့အဲ့တော့ optimize medication မှာဒီ medication အချို့ဒီမှာ list လုပ်ထားတယ်ဒါတွေကလူကြီးတွေမှာလည်းအသုံးများတယ်သုံးမျိုးလို့ရှိရင်အဲ့ဒီဓာတ်တွေကလည်း delirium ကိုပို့ပြီးစိုးစေတဲ့ကြောင့်မဒီလို medication တွေကိုတောက်နေတာရှိနေရဆိုရင်ဒါတွေကိုကျွန်တော်တို့ဟိုအနည်းဆုံး eliminate လုပ်ဖို့ကြိုးစားရမှာပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့delirium ကိုနည်းနည်း prevent လုပ်ဖို့ chance ရှိတာပေါ့နော်ဒါတော့ list လေးကိုနည်းနည်းလေးဟိုလေးပြထားတာပါနောက်တစ်ခုကကြတော့ကျွန်တော်တို့ဒီ American Geriatric Society ကဟိုမကြာခဏ update လုပ်တဲ့ BS criteria medication list ဆိုတာရှိပါတယ်အဲ့ဒီဟာကကြတော့ဟိုအဲ့ဒီမှာလည်းပြထားတဲ့เนาะ medication တွေနဲ့ side effect တွေနဲ့ဘယ်လို medication ဆိုလို့ရှိရင်တော့လူကြီးတွေမှာမသုံးသင့်ဘူးဘယ်လို substitution ဟာလေးတွေသုံးရမယ်ဆိုတာလည်းပြောထားတာရှိတော့ဒီကတော့တော်တော်လေးအသုံးဝင်ပါတယ်အိတ်ထဲမှာစောင့်ထားလို့ရတယ် pocket site လေးရှိတယ်အိတ်ထဲမှာစောင့်ထားလို့ရှိရင်တော့ကျွန်တော်တို့ပြန်ပြီး reference လုပ်လို့ရတာပေါ့နော်ဘာလို့ medication list တွေအများကြီးဖြစ်တယ်အဲဒါကြောင့်ကျွန်တော်တို့မေ့နေတယ်ဘာတွေကတော့ပုံမကောင်းဆိုတာလေအဲ့ဒါဟိုဟာကျွန်တော်ပို့ထားပေးပါတယ် PDF file နဲ့လူတဲ့လူလေးတွေကိုကျွန်တော်တို့ဟိုလေပို့ပေးလို့ရပါတယ်နောက်တစ်ခုကတော့ဒီအခက်ခဲတဲ့ challenge ဖြစ်တဲ့အပိုင်းကဒီ behavior management ပါဘာလို့ဆို delirium ဖြစ်လာတဲ့လူတွေမှာခုနကကျွန်တော်ပြောခဲ့သလို extreme နှစ်ဖက်ရှိနေတယ် hypoactive ဖြစ်တယ် hyperactive ဖြစ်တယ်အဲ့လိုနေရာတွေမှာဆိုလို့ရှိရင်เนาะဒီ behavior control ကျွန်တော်ဘယ်လိုလုပ်ကြမလဲအဲ့ဒီမှာလဲခုနလိုnon pharmacological approach နဲ့ pharmacological effect တခါကျရင်နှစ်ခုလုံးတွဲပြီးသုံးရတဲ့အားလေးတွေရှိပါတယ် so behavior control အကြည့်မယ်ဆိုလို့ရှိရင်တော့non pharmacological behavior management ဒါတွေပါတယ်ပထမဆုံးကတော့လူနာကို orientation ကောင်းလုပ်ရမယ်နေရာပြောင်းသွားရင်လူကြီးတွေကဟို orientation out သွားတာရှိတာပေါ့နော်ဒါတွေအတွက်ကိုကျွန်တော်တို့က visible ဟိုအချိန်တွေနေ့တွေရက်တွေကိုပြပေးလို့ရတယ်နောက်ပြီးတော့သူတို့တွေကိုဟိုစေးုံတက်လိုက်လို့ရှိရင်အိမ်ကလူပါမလာလို့ရှိရင်ဒီမှာတော့အိမ်ကလူမပါတာများတာပေါ့နော်မြန်မာနိုင်ငံမှာတော့ပို့ပြီးတော့ဟိုမိသားစုကလာနိုင်တယ်ဆိုတော့ကောင်းတယ်သူတို့နဲ့အများနဲ့အနီးတစ်ကပ်ရှိနေလို့ရှိရင်တော့socialization လုပ်ပြီးနေရင်ဒါကျွန်တော် prevent လုပ်နိုင်တယ်ပြီးတော့ခုနလိုဟိုအမြင်အားနေတဲ့လူတွေနားနည်းနည်းလေးလေးတဲ့လူတွေအတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဒါကိုကောင်းအောင်လုပ်မယ်သူတို့ဟိုနားလေးတဲ့လူဆိုရင်ကျွန်တော်တို့ကပြပြသားသားပြောပြီးတော့နားလည်အောင်ပြောရမှာပေါ့နော်အချို့ကြတော့တခါကျရင်စကားပြောတာမြန်တယ်လူကြီးတွေကဟိုနားထောင်တဲ့အခါမှာတေချာမကြားတဲ့အခါကျတော့သူတို့ကပိုပြီး confuse ဖြစ်နိုင်တာပေါ့နောက်ပြီးတော့သူ့ဟိုအေးရတယ်မှာပဲ share နေမယ်ဆိုလို့ရှိရင်ပို့ပြီးတော့ delirium ရနိုင်တဲ့ကြောင့်မို့ကျွန်တော်တို့က mobilize လုပ်ကြတာပေါ့ပြီးရင်ဒီ adequate nutrition နဲ့ fluid ကလည်းရည်ကြည့်တယ်ပြီးရင်နောက်ပြီးတော့ family တွေကိုကျွန်တော်တို့ educate ကောင်းကောင်းလုပ်ဖို့လိုတာပေါ့နော်ဘယ်လိုအခြေအနေတွေမှာဒီလိုဟာတွေဖြစ်လာနိုင်တယ်ကျွန်တော်တို့ဘယ်လိုကာကွယ်ရမယ်ဆိုတာပြောပြထားလို့ရှိရင်တော့ပို့ပြီးအကျိုးရှိပါတယ်နော်ဒီလို hyperactive ဖြစ်လာပြီဆိုရင် hypoactive ကလည်းကျွန်တော်တို့တောင်းတန်ကို medication ပေးစရာမလိုဘူးပေါ့နော်
ကျန်တဲ့အခုနလို non pharmacological intervention နဲ့တင်ပဲကျွန်တော် treat လုပ်နိုင်တယ်ဒီလို improve ဖြစ်နိုင်တယ်ဒါပေမဲ့ဒီလို agitation ဖြစ်လာတဲ့ extreme တစ်ဖက်ကိုရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ medication တွေကိုသုံးရတော့မှာပေါ့နော်အဲ့လိုသုံးတဲ့အခါမှာလည်းတေချာစဉ်းစားဖို့လိုတယ်ဘယ်လိုဟာတွေကိုသုံးကြမလဲပေါ့အခု delirium အတွက်ကို study လုပ်နေတဲ့ဆေးတွေအများစုကတော့ antipsychotic ဖြစ်တယ် antipsychotic တွေမှာခုနပြောလို့ high potency haldol ကိုကျွန်တော်တို့အသုံးများတယ်ဒါပေမဲ့အဲ့ဒီ haldol ကိုသုံးတဲ့အခါမှာသူကဘာကြောင့်သုံးရတယ်လဲဆိုတော့ဟိုလေ ကျွန်တော်တို့မှာရှိတဲ့ medication တွေ available ဖြစ်တဲ့ဟာကတစ်ခုနောက်တစ်ခုကကျတော့ဒီ medication ကိုဘယ်လိုပေးလို့ရတယ်ဆိုတဲ့ဟာမှာလည်းအရေးကြီးတယ်အချို့ medication တွေက oral ပဲပေးလို့ရတယ်တောက်မှရမယ်အချို့ကျတော့မဟုတ်ဘူးတောက်လို့လည်းရတယ်ထိုးလို့လည်းရတယ်အဲ့လိုမျိုးဆိုတော့အဲ့ဒီဟာ condition ပေါ်မူတည်ပြီးတော့ကျွန်တော်တို့ကဆေးကိုလည်းရွေးချယ်ရပါတယ် antipsychotic တွေမှာ Haldol ကတော့ဟို steady အများဆုံးဆေးဖြစ်တယ်သူတို့ဟိုသုံးတာပေါ့နော်ဒါပေမဲ့လည်းဟို meta analysis တွေလုပ်တဲ့အချိန်မှာတော့သိပြီးတော့ benefit ရှိတယ်လို့တော့မပြောကြဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့မှရွေးချယ်စရာမရှိတဲ့အခါကျတော့ရှိတဲ့ဟာတွေသုံးရပါတယ်ဒီ Haldol သုံးမယ်ဟေ့ဆိုလို့ရှိရင်တော့ဒီ condition တွေကိုလည်းသတိထားရပါတယ် Parkinson disease တွေနော် Lewy body dementia ပြီးရင် neuroleptic malignant syndrome ရှိထားတဲ့လူတွေပေါ့နော်ဆိုဒီမှာတော့အခုဟို summarize medication တွေပေါ့ကျွန်တော်အသုံးများတယ်ပြီးလို့ရှိရင်ဒီ delirium အတွက်ကိုကျွန်တော်တို့အများဆုံးသုံးတာပေါ့ဒီ list ဒီ table လေးမှာတော့သူတို့ကဘယ်လိုပုံစံနဲ့ပေးလို့ရတယ် oral ပေးမလား IM ပေးမလားဒီ form တွေသူတို့ပြထားတဲ့ခါကျတော့နည်း follow through လုပ်လို့လွယ်တာပေါ့နော်ဒါလေးကိုကျွန်တော်တို့သုံးလို့ရပါတယ်အဲ့ဒီမှာအဓိကတော့ Risperdal နော်ဒါကတော့ second generation antipsychotic ဒီ olanzapine ဒါတွေကတော့ပို့ပြီးသုံးများတယ်ဒီ Seroquel ဆိုတဲ့ကျွန်တော် Scotia ပင်းကြတော့ second generation antipsychotic သူ့မှာတော့ EPS symptom ကနည်းနည်းလေးတက်တာတဲ့အတွက်ကြောင့်မလို့ကျွန်တော်ခုနလို special condition ဖြစ်တဲ့Parkinson disease patient တွေမှာပို့ပြီးတော့ preferable ဖြစ်တယ်ပေါ့နော်ပို့သုံးကြတယ်ပေါ့ဒါပေမဲ့ all the antipsychotic တွေမှာသူတို့ဒီမှာတော့ black box warning ထည့်ထားတယ်သူတို့က increased risk of death ပေါ့နော်အဲ့ဒါဖြစ်တယ်ပေါ့ဒီတခြားဒီ Haldol ကြတော့ခုန first line antipsychotic သူကတော့ form ကအများကြီးပေးလို့ရတယ် IV ပေးလို့ရ IM ပေးလို့ရတယ် PO ပေးလို့ရတယ်ဒီလိုမျိုးပေးတယ်နောက်ပြီးတော့ sedating effect ပိုများတဲ့အကြောင်းမလို့အဲ့လို agitated hyper agitated ဖြစ်တဲ့လူတွေမှာတော့ပို့ပြီးတော့ထိရောက်တယ်လို့ပြောလို့ရတာပေါ့နော် active ကြတော့ကျွန်တော်တို့ special condition အချို့မှာပဲအသုံးများပါတယ်ဒါပေမဲ့ခုနလိုပေါ့ဒီလူနာက agitated အရန်ဖြစ်နေပြီးဆေးရလည်းအလွယ်တကူရနိုင်တာကဒီ lorazepam IM တို့ IV တို့ရထားတဲ့ဆိုလို့ရှိရင်တော့လေကျွန်တော်တို့ဒါကိုဟို one time dose အနေနဲ့တော့သုံးရတာပေါ့နော်ဆိုတော့ဒီမှာနည်းနည်းလေး highlight ကြဆေးသုံးတော့မယ်ဟေ့ဆိုရင်ဒီအချက်လေးတွေကိုနည်းနည်းသတိထားပါဆေးကိုရွေးတဲ့အခါမှာဒီဆေးရဲ့ side effect ကိုလည်းအရင်ဆုံးသတိထားပြီးတော့ရွေးချယ်ရမယ်ပြီးလို့ရှိရင်ဒီ monitoring လုပ်ဖို့နည်းနည်းလိုပါတယ်ဘာလို့ antipsychotic တွေလုပ်တဲ့အချိန်မှာဒီလိုcardiac side effect ကတော်တော်လေး common ဖြစ်တဲ့အကြောင်းမလို့နည်းနည်းသတိထားပြီးတော့ပေးဖို့ပါဆိုတော့နောက်ထပ် management ထဲမှာ number 3နဲ့ number 4ပေါ့နော်အဲ့ဒါကြတော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ delirium ရတာတဲ့ patient တွေကျွန်တော်တို့ mobility မကောင်းတဲ့လူတွေက complication ရဖို့ chance တွေများတယ်ဒီလို complication တွေကိုလည်းကျွန်တော်တို့ကြိုတင်ပြီးတော့ကာကွယ်နိုင်ဖို့ကြိုးစားရပါလိမ့်မယ်เนาะ urinary incontinence immobility urinary incontinence ကဟို common ဖြစ်ပါတယ်ဆေးရုံမှာတင်နေတယ်သူတို့မလှုပ်ရှားနိုင်ဘူးအိမ်သာမသွားနိုင်ဘူးဆိုလို့ရှိရင်အိမ်ယာထဲမှာသွားတယ်သွားလို့ရှိရင်ကျွန်တော်ဘာတွေဖြစ်နိုင်လာလဲဆိုလို့ရှိရင်ဒီ skin damage ရလာပြီးတော့ elderly people တွေမှာ pressure ulcer တွေကဆိုးလာတာပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ပို့ပြီးတော့ဟိုကာကွယ်ပေးဖို့လိုတာပေါ့နောက်ပြီးတော့ဒီ functional status decline မဖြစ်အောင်သူတို့ကိုတတ်နိုင်တဲ့လောက်ကျွန်တော်တို့ပို့ပြီးတော့လုပ်ပေးဖို့လိုတာပေါ့နော် rehabilitation ဘိုင်းပေါ့နော်အဲ့ဒါလေးတွေကတော့စူးစမ်းပြီးလုပ်ပေးဖို့လိုပါတယ်ဆိုတော့ဒီမှာဟိုလေ take home message အနေနဲ့တော့ကျွန်တော်ပြောချင်တာကဒီ delirium က common ဖြစ်တယ်ပြီးလို့ရှိရင်ဒီ elderly people တွေမှာ consequence ကဆိုးရွားတတ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီဟာကို diagnosis မြန်ရရမယ်ရပြီးလို့ရှိရင်ဟို treat လုပ်ဖို့လိုတာပေါ့နော်အလွယ်ဆုံး screening tools အနေနဲ့ကျွန်တော် cam ကိုသုံးပါ cam ကသုံးလို့လည်းလွယ်ကူတဲ့အတွက်ကြောင့်မလို့လေအဲ့ဒါလေးကိုသုံးပြီးရင်ကျွန်တော်ဟို miss မဖြစ်အောင်ပေါ့နော်ဘာလို့ဆိုကျွန်တော်ဆရာဝန်တွေမှာခုနကကျွန်တော်ပြောခဲ့သလိုပဲ20%ကပဲဒီ delirium 20%လောက်ပဲကျွန်တော်တို့ recognize ဖြစ်တယ်ဆိုတော့လေနောက်ပြီးတော့ဒီ thorough history physical ကတော့ဒါတော့ကျွန်တော်ဆက်ပြီးတော့မေးလို့မရဘူးပေါ့နော်ဒါလေးလုပ်ရမယ်လုပ်ပြီးလို့ရှိရင် diagnosis ရပြီဟိုသူ့ရဲ့အခြေအနေပေါ်မူတည်ပြီးတော့ကျွန်တော်တို့ဒီဆေးသုံးဖို့လိုတယ်ဆိုလို့ရှိရင်တော့တေချာသတိထားပြီးတော့
သုံးမယ်နောက်ပြီးတော့ဆေးကိုရွေးတဲ့အခါမှာလည်းခုနလို side effect နဲ့ကြိုတင်စဉ်းစားပြီးတော့ရွေးချယ်ပါပြီးလို့ရှိရင် the mainstay ဖြစ်တဲ့ underlying cost ပေါ့နော်ဒါကိုလည်း treatable ဖြစ်တဲ့ cost တွေကိုကျွန်တော်တို့ treat လုပ်ပါနောက်ပြီးတော့ဒီလိုမျိုးဖြစ်နိုင်ခြေများတဲ့ delirium ရဖို့များတဲ့လူနာတွေကိုကျွန်တော်တို့ကာကွယ်မှုလုပ်ဖို့တော့လိုပါတယ်ကျွန်တော်ဒီမှာပဲရလိုက်ပါမယ်question ရှိလို့ရှင်တော့မေးလို့ရပါတယ်ဒီ sample လေးကျွန်တော်ပြလိုက်ချင်တယ်ဟို screen တစ်ခုထပ် share လို့ရမှာမသိဘူးဆရာနှစ်ခုတော့တပြိုင်တည်း share လို့အဆင်မပြေဘူးဆရာဒီဒါလေးအန်လိုက်ပြီးတော့ဟုတ်ကဲ့ပါရလားမသိဟုတ်ကဲ့ဆရာမြင်ရပါတယ်ဆရာဟုတ်ဒီဟာလေးကတော့တော်လေးဟိုလေပြည့်စုံတယ်လို့ပြောတာပေါ့နော်ကိုသူတို့လည်းအများနဲ့ update လုပ်နေတော့ဒီကတော့2019ကသူ update လုပ်ထားတဲ့ list လေးပါအဲ့ဒီမှာတော်များ medication လေးတွေကိုဟိုဘယ်ဟာမျိုးဆိုရင်တော့ရှောင်ရမယ်နောက်ပြီးတော့ quality evidence တွေကဘယ်လောက်ရှိတယ်ဆိုတော့လည်းပြထားတော့လေအဲ့ဒါလေးကတော့အဆင်ပြေတာပေါ့နော်ဒီမှာဆိုလို့ရှိရင် delirium ဖြစ်နိုင်တဲ့ဆေးထဲမှာကျွန်တော်အများစုသုံးနေတဲ့ဒီ H2 antagonist ပေါ့ကျွန်တော်တခါကျရင် recognize မဖြစ်တဲ့ဟာလေးတွေရှိပါတယ်အဲ့ဒါလေးတွေလည်းသတိထားပြီးတော့ပေါ့နော်ဆေးုံတက်လာတယ်သူတို့ဒီ GI prophylaxis အနေနဲ့ပြီးနေတဲ့ဆေးထဲမှာလည်းသူတို့အတော်လေး delirium စိုးစေတဲ့ဟာလေးတွေရှိတာပေါ့နော်မေးဖို့များရှိသေးလားမသိဆက်ပါရှင်လည်းပြေးပါပါတယ် whether drugs having neuropsychiatric side effects if taken will aggravate and notice pre-existing mental health problems ဒီဟာတော့လေဟိုပြောမယ်ဆိုရင်တော့ medication တိုင်းမှာ neuropsychiatric side effect ဆိုတာကဘလို့ဟာအဓိကထားပြီးတော့ဆိုချင်တာလည်းမသိဘူးဥပမာပြ mental health problems ဆိုတာလူတွေကဟိုကျွန်တော်ဒီမှာ mental health လို့ပြောလို့ရှိရင်အများစုကတော့ depression ကိုပြောတယ်ပြီးလို့ရှိရင် depression နဲ့ဟိုပေါ့နော်ဖြစ်တဲ့ psychotic symptom ရှိတဲ့ဟာတွေကိုပြောတာပေါ့ဒါပေမဲ့ဘယ်လို medication ကဒီလို depression ကိုစိုးစေတယ် medication ကတော့ antipsychotic symptom ကိုစိုးစေတယ်ဆိုတဲ့ဟာတော့ကျွန်တော်လောလောဆယ်မှာတော့တိတ်တော့မတွေ့မိဘူးပေါ့နော်တခုပဲရှိတာကအခု steroid အများဆုံးသုံးတဲ့အခါကျတော့ steroid psychosis တော့ဖြစ်တယ် steroid သုံးတဲ့လူတွေမှာကျွန်တော်လူကြီးတွေမှာအတွေ့များတာကတော့သူတို့ကဘာဖြစ်လဲဆိုတော့ဟို anxiety တွေတက်လာတယ်ပိုပြီးကြောက်တက်လာတယ်အဲ့လိုဟာတွေတော့ကျွန်တော်တွေ့တယ်ပေါ့နော်လူကြီးတွေမှာအများစုတွေ့ပါတယ်အဲ့ဒါတော့အခု covid ကာလမှာအသုံးများတော့အဲ့ဒါတော့ပိုဖြစ်မယ်ထင်တယ်အဓိကဒီ confusion ပိုများတဲ့ဟာကြတော့ဒီ anticholinergic medication တွေပဲကျွန်တော်တွေ့ရပါတယ်ပြီးတော့ကျွန်တော်သုံးတဲ့ဆေးထဲမှာပေါ့နော်ဒီ antidepressant ဆိုလို့ရှိရင်လည်းပြောမယ်ဆိုရင်စသုံးတဲ့အချိန်မှာ warning အနေနဲ့ဟို side effect တွေမှာဝင်ကြည့်လိုက်မယ်ဆိုရင်အများနဲ့တွေ့ရတာကဒီ antidepressant စတော့မယ်ဆိုလို့ရှိရင်စိုးရင်ရတာကသူတို့က manic ဘက်ကိုကူးသွားမှာပေါ့နော်အဲ့ဒီဟာကိုတော့တတိထားရတဲ့ဟာတော့ရှိတယ်လူနာတော့ depression ဖြစ်နေတယ်ဒါပေမဲ့ဒီ antidepressant ပေးလိုက်လို့ရှိလို့ရှိရင်ဒီဘက်နောက်ထပ်အစွန်းတစ်ဖက်ကိုရောက်သွားနိုင်တဲ့အနေအထားတွေကိုသူတို့ warning လုပ်ထားတာတော့တွေ့ရတာပေါ့နော်ဒါပေမဲ့လူကြီးတွေမှာဒီ antidepressant ပေးလို့ဒီလို extreme ဘက်ရောက်သွားတယ်ဆိုတာတော့ကျွန်တော်မတွေ့ဘူးပေါ့နော်နောက်တစ်ခုကလည်းကျွန်တော်တို့လူကြီးတွေမှာဆေးသုံးတဲ့အခါကျတော့ low dose သုံးတယ် start low go slow ဆိုတော့ဒါမျိုးရောက်ဖို့ဟိုနည်းနည်းတော့သိအကြောင်းလည်း common မဖြစ်ဘူးလို့ပြောရမှာပေါ့နော်လူငယ်တွေမှာတော့သူကတော့ဟို aggressively treat လုပ်လို့ရှင်တော့ပို့ပြီးတွေ့နိုင်တာပေါ့ဒီကတော့ dexamethasone steroid ကတော့ကျွန်တော်တို့တွေ့ရပါတယ်ဟို steroid တောက်ထားလို့ဟိုဒီလူကြီးတွေမှာပို့ပြီးတော့ဟိုလေ delirium chance ကတော့ပိုများပါတယ်အဲ့ဒါတော့ရှိပါတယ်သူတို့ရဲ့ mood changes ကလည်းတော်တော်လေးတွေ့ရတယ်အဓိကအမျိုးသမီးတွေမှာအတွေ့များတယ်ဟိုအသက်ကြီးတဲ့အမျိုးသမီးတွေမှာလေ steroid ပေးလိုက်လို့ရှိလို့ရှိရင်သူတို့တွေကပို့ပြီးတော့ဟို mood swing နဲ့များတာပေါ့နော်တခါလေကြာလို့ရှိရင်ဟိုစကားပြောလို့ကောင်းနေရနေပြီးတော့မှဟိုစိုးရင်စိတ်တွေအများများလာပြီးတော့ဟို depression လိုမျိုးငိုတာယူတာတွေဖြစ်တာမျိုးတွေလည်းကျွန်တော်နည်းနည်းတော့တွေ့ပူတယ်ဒီ steroid သုံးတဲ့လူတွေမှာပေါ့နော် so
not the cougar. My mother-in-law have delirium after COVID and have hypertension. Resident 14 years ago. Which drug more prefer for her? I delirium she needed solution. Tijare bono after COVID pitware solution. Hypoactive la hyperactive la in a chibono. Now the delirium jump. Lua Masama Tauda Muda no 8 a young 8 mu pit solution. Solution or daga same lu pure mono general. Say tonlo pobi kauna mam ho, good general the delirium tony the series, a diga antipsychotic series. Radio alum tade solution or general the social support non pharmacological management go pobido uza piama no. Damu tuaro COVID pide biro urumiwa no agitation pide behavior change ayan so there now biro to taking care of kalare resist to care pide solution or araga or dementia and then be related payment solution or the chassis or don't man. Oh, hypoactive solution to know pobido pharmacological matomo suggest luchimare. Be a delirium go pipiro delirium acilla damo the depression component pani last without on in the chivulure. Although Achuria, the COVID picrea emania, lugidia, so one up, nothing material at Lucian, through my depression mood pan, I want a componently part solution or Arao, Nene Uza baby or tree low like Lucian. But we simply did it. You know, 2 years in Nazahoni Male at the Chia Lure, COVID people, the same tapu pianolare, a Sadam Pido, through Pobido or socially active Pido solution or Generua delirium or focus low test sign, no, H imagine a depression on nearly Pobiro Chide, Tibiro depression and put the medication on nearly Pobi Pebare. It's not period, a period mauli or Megum. Maybe on them, Mapibusu, relevant Mapibusu, you know, can be meba, no? Post-COVID depression, which antidepressant is the choice of drug for elderly patient? Yeah, that only psychiatric wajalution or something that Dr. Memilagapo, we don't know metimare. I met Dimacho, not to each on Yavo, no, so not elderly patient mechiniaro, the elderly patient and pet the depression ima jono body amyazo tonja the label aima adiga class dia jono antidepressant ima solution atomyazo mo jono di ma atomyazo SSRI de mama kuna jonoပြောတဲ့ Citalopram လိုဟာမျိုးကဟို dose ကအများကြီးပေးလို့မရတဲ့အခါကျတော့ cardiac side effect ကိုကြောက်တော့ကျွန်တော်တို့ဘာသွားသုံးလဲဆိုတော့လူကြီးတွေမှာအခုအသုံးများတာကZoloft လို့ခေါ်တဲ့ sertraline ပေါ့Sertraline or Tomiare, that are only depression mono. The depression male the cha associated symptom chinide. A cho lugiri majon to yare haga aim a pure no a depression moodlesside, a luma pure so the sedating pide antidepressant on nearly tomare. The maro jono trazodone ha or tone. Damonle you side effect in nere the melatonin you tone the 8 no and melatonin or depression or treatment of so trazodone will let you know a scene in a tone damele trazodone antidepressants effect on nearly are pureable. Now the kujono amazon tona jaro the mitazapine look or the ramaron le kota no era lugi de majon tone to a back on so to nyabe pelution 8 Illusion to appetite when stimulate Chesire. The young know the medication at Tomiare bono. I met the mitazapine at Piatanaga Balesudo to dose related response in a shire. Why dose on a pupilla de Kajalution Lugiri Mabo. I did a 15 milligram there, the nego 15 milligram de pupilla mesoin to a excitation back on a yaupiro a don't lose affected in a xiraro or appetite will stimulate the effect on in a near the arabo. I don't lugiri majon tonushin 7.5 to 15 milligram laupe at diga tavi tonabo. I don't dimaro atomiazon antidepressant pure mesoin, but what are the Zoloft record SSRI, Pilushin the mitazapine record Tuaro SNRI ne
tricyclic ထဲမှာနည်းနည်းပါတာပေါ့နော်အဲ့ဒီနှစ်ခုကိုတော့ကျွန်တော်တို့အများဆုံးသုံးပါတယ် SSRI သုံးမယ်ဟေ့ဆိုလို့ရှိရင်တော့တတိထားစရာကလူကြီးတွေမှာဟိုတော်လေး common side effect က hyponatremia ဖြစ်တယ် sodium level ကျတတ်တယ် sodium level ကျဖို့ဒါကြောင့်မလို့နည်းနည်းလေးတွေးစစ်ကြည့်ဖို့လိုတယ်ပေါ့နော်သုံးပြီးတော့နည်းနည်းကြာတဲ့ချိန်ကြလို့ရှိရင်ဘာလို့ hyponatremia itself ကလည်း delirium ပို့ပြီးတော့ဆိုးစီတာနောက်တစ်ယောက်မေးထားတဲ့ is there any staging of delirium severity အဲ့ဒါကတော့ကျွန်တော်တို့လောလောဆယ်ကျွန်တော် tools အနေနဲ့တော့မတွေ့ဘူးပေါ့နော်ဒီဘယ်လိုမျိုးသူတို့ဟို severity ကို stage လုပ်မလဲဆိုတာတော့မရှိဘူးပေါ့ဟိုအဲ့လိုမျိုးမတွေ့မိသေးဘူးပေါ့နော်ဆို pain scale လိုမျိုးသွားတာမျိုး dementia staging dementia ကြတော့ကျွန်တော်တို့မှာပြက်ပြက်သားသားပေါ့နော် research လုပ်တဲ့ staging တွေရှိတယ်အဲ့ဒါတွေတော့သုံးတယ် delirium မှာတော့ကျွန်တော်တို့အဲ့ဒါတော့သိမသုံးဟိုမတွေ့မိဘူးပေါ့နော်ပြောတာတော့ hypoactive နဲ့ hyperactive အဲ့လို extreme နှစ်ခုလောက်ကိုပဲကျွန်တော်တို့ပြောတာပေါ့ the presentation ကလည်းများသောအားဖြင့်လည်းအဲ့လိုနှစ်မျိုးပဲအဓိကတွေ့ရတော့လေဆိုဖြစ်ပြီးဟေးဆိုရင်ကျွန်တော် hyperactive ဖြစ်တယ်ကျွန်တော်ဒီမှာ case တစ်ခုပြောသွားတဲ့ဒီဟို motor vehicle accident substance abuse ဆိုလို့ရှိရင်ဇာ withdrawal symptom ဖြစ်နိုင်တယ်အဲ့လိုဆိုတော့ hyperactive ဖြစ်တာပေါ့နော်အဲ့လို extreme များတယ်နောက် dementia patient တွေမှာလည်းအဲ့လို delirium component ဝင်လာပြီးဟေးဆိုလို့ရှိရင်တို့ကလည်းအရင်ဟို personality ကမိုင်းဖြစ်တဲ့လူကတကယ်ကိုအဲ့လို acute အချိန်မှာဆိုလို့ရှိရင်တော့တကယ်ကို hyperactive ပေါ့နော်ဟိုသူ့ take care လုပ်တဲ့လူတွေနဲ့ဟိုကသူက caregiver တွေနဲ့တော့ fighting ဖြစ်တဲ့ဟာမျိုးပေါ့နော် nurse တွေကိုလည်းဟို fight လုပ်တဲ့ဟာမျိုးတွေတွေ့ရတာပေါ့ဒါကြောင့်မလို့အဲ့အကြတော့ကျွန်တော်တို့ဒီ extreme နှစ်ခုပဲကျွန်တော်အဓိကထားပြောတာရှိပါတယ်ညမေးလို့ရမလားကျွန်တော်ရှားပြရမလားခင်ဗျာရတယ်မေးပါဟုတ်ကဲ့ရှားစောစောပြောတဲ့ meter spin နေဟုတ်ကဲ့လူနာတယောက်ကိုကျွန်တော်ပေးဥပါတယ်ဆရာဟုတ်ကဲ့တက်ကြီးပါတယ်အသက်နီးယားလေး60လောက်ရှိပါတယ်ဟုတ်ကျွန်တော်ကတော့သူ့ကိုအဓိကပေးတာ anxiety plus depression ရှိလို့ကျွန်တော်ပေး depression sign လေးနဲ့ရှိလို့ကျွန်တော်ပေးတာပါဟုတ်ကဲ့ပြီးတော့ကျွန်တော်ပထမစပေးပြီးကျွန်တော် one tablet နဲ့ပေါ့ညဘက်လေးပေးတယ်ပေါ့ဆရာကပြောသူပေါ့ဟုတ်ကဲ့အဲ့ဒါကျွန်တော်ဘာပြောလာလဲဆိုတော့10လောက်ကြာတော့သူပထမတော့ကောင်းသူ symptom တွေရော့သွားတယ်ပေါ့ဆရာရဲ့ဆဲနောက်ပိုင်းကျတော့ तू ကနည်းနည်းလေး तू အိတ်ချိန်ကဟိုဘယ်လိုပြောမလဲဆရာဟိုနှစ်နာရီကြာတစ်ခါသုံးနာရီကြာတစ်ခါနူးလာတယ်ဟုတ်ကဲ့ဆောင်းစရအောင်ဆိုတဲ့သဘောဖြစ်လာတယ်နောက်နည်းနည်းလေးဟိုပါပေါ့ဒီ aggressive နည်းနည်းပြန်ဖြစ်ချင်တဲ့လက္ခဏာတွေပြန်ပေါ်လာတော့ကျွန်တော်လည်းဘာဆက်လို့မှမသိတော့လေအဲ့ဒါနဲ့ကျွန်တော်စကားတွေ့တယောက်တော့ကျွန်တော်လွှဲပေးလိုက်ပါတယ်ဆရာအဲ့ဒါအများလိုသွားလဲတော့မသိလို့ပါဆရာဟုတ်ကဲ့ပါကျေးဇူးပါပဲဆရာဟုတ်ကဲ့အဲ့ဒီလူကဟိုเนาะဒီအစမှာများသောအားဖြင့်ဒီ antidepressant နဲ့ bad medication နဲ့ဆက်စား usually ကကျွန်တော်တို့တစ်ပတ်နှစ်ပတ်လောက်နေမှပဲဟိုသူ့ရဲ့ effect ကနည်းနည်းပို့ပြီးတော့တိတာတာပေါ့နော်ဟိုပထမစတဲ့တစ်ပတ်နှစ်ပတ်အတွင်းမှာတခါကျရင်တိတ်မတိတာဘူးပေါ့အဲ့လိုအခြေအနေပြောင်းသွားတဲ့ဟာမျိုးကတော့တခြား cost ကိုလည်းကျွန်တော်နည်းနည်းတော့ရှာဖို့လိုတယ်။ဘာဖြစ်လူကြီးတွေမှာဟိုပေါ့အိတ်မပျော်တော့ဘူးဆိုလို့ရှိရင်ဒီ insomnia လည်းဟို big issue ပါပဲ။ဆေးပေးလို့အိတ်တာမျိုးတော့မဟုတ်ဘူးเนาะ။ဆေး dose ကခုနကကျွန်တော်တို့ dose response လည်းနည်းနည်းရှိတဲ့ခါကျတော့ဆေးကို low dose ပေးထားတယ်။ဒါပေမဲ့သူအိတ်မပျော်တာကတော့ဒီဆေးနဲ့ဆိုင်ခြင်းမဆိုင်မှာပေါ့နော်။ဆိုင်မဲ့ခါကျတော့အဲ့ခါကျတော့ဒီတခြားဖြစ်နိုင်တဲ့ဟိုcost တွေကိုနည်းနည်းရှာဖို့လိုတာပေါ့။ဘာကြောင့်အိမ်မပြောတာလဲနှစ်နိုင်တစ်ခါနိုးတယ်ဆိုတာကဘာလို့လူကြီးတွေမှာဒီ sleep က pattern ကအမြဲတမ်းပြောင်းနေတာပေါ့နော်။ပြောင်းနေတဲ့ခါကျတော့အဲ့ဒါလည်းဟိုသူတို့ educate လုပ်ဖို့လည်းလိုတာပေါ့။အဲ့ဒါနဲ့ဒီ sleep တော့လည်းနည်းနည်းပြန်ပြီးတော့ဟိုပေါ့ anxiety level တက်လာလို့အိမ်မရတာလား။ဒါမှမဟုတ်တခြားကိစ္စကြောင့်မှစီးခဏသွားလို့ထသွားလို့အိမ်မရတာလား။အဲ့ဒါလေးနည်းနည်းတော့ဟိုပြန်ပြီးတော့ရှာပြီးတော့တခုရမှာပေါ့နော်ဒီစီးတက်ကြောင့်တော့အဲ့လိုမျိုးဖြစ်တာနည်းနည်းကျွန်တော်သိမတွေ့မိဘူးပေါ့နော်အဲ့လိုဟုတ်ကဲ့ရပေးလိုက်လို့နည်းနည်းတော့ရှာဒါပေမဲ့မရှိဘူးလားဆိုတော့ရှိနိုင်တယ်ဒါပေမဲ့ကျွန်တော်သိမတွေ့မိဘူးလူကြီးတွေမှာတော့လေဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ကဲ့ပါကျေးဇူးများနေကွန်းနေတော့ဆရာဆက်ပြီးတော့တက်မလာတော့ဆရာဟိုဟုတ်ကဲ့ကျွန်တော်အချိန်လေးလည်းနည်းနည်းကြော်လာပြီဆိုတော့ဆရာဒီနေ့လက်ချအတွက်ဗာများထပ်ပြီးတော့ဖြည့်ဆွတ်ပြီးတော့ပြောချင်တာလည်းရှိအောင်မလဲခင်ဗျဟုတ်ဒီမှာတော့ delirium တော့ခုနကျွန်တော်ပြောလို့ပဲပေါ့နော်ဒီသူက acute condition မှာဖြစ်များတယ်တခါကျရင်ကျွန်တော်အိမ်မှာလည်း recognize ဖြစ်နိုင်တော့ကောင်းပါတယ်ဟိုလေ recognize ဖြစ်ပြီးတော့သူတို့ supported treatment နဲ့တွားမယ်ဆိုလို့ရှိရင်
ဒီရှေ့လျှောက်ဖြစ်နိုင်တဲ့ consequences တွေကိုနည်းသွားနိုင်တာပေါ့နော်။ဒါကြောင့်မလို့ဒီ delirium ကောင်းထဲမှာထည့်ထားပြီးတော့ဒီလူကြီးတွေမှာလည်းအဖြစ်များတဲ့အခါကျတော့ဘလို့လူနာကိုပဲကိုကြည့်ရဒီလို condition တွေတွေ့နေပြီဟေ့ဆိုလို့ရှင်တော့ delirium ကိုဟိုမမေ့ဖို့ပေါ့နော်အဲ့ဒါလေးပြောခြင်းတယ်နောက်ပြီးတော့ treatment ဘိုင်းတွေမှာလည်းဒီ non pharmacological way ကိုဟို implement လုပ်နိုင်အောင်လေစူးစမ်းပြီးတော့နောက်ဆေးတွေကိုအတတ်နိုင်ဆုံးကျွန်တော်အခု BIA criteria ပြထားတယ်လို့မျိုးလူကြီးတွေမှာအတတ်နိုင်ဆုံးမတုံးဖို့ဆေးတွေ short နိုင်ရင် short ဖို့အတွက်တော့ပြောခြင်းဘာလို့ဆေးတွေတိတ်များတဲ့ဟာကြောင့်ဒီ delirium ပို့ပြီးတော့ဆိုးဝါးစေတဲ့အတွက်ကြောင့်မလို့လေဒီမှာတော့အခု campaign လုပ်တယ်ဗာလဲဆိုတော့ဒီ prescribing လို့ခေါ်တာပေါ့လူကြီးတွေအတွက်ဆိုလို့ရှိရင်ဆေးတွေ short ဖို့ဟိုလေအများနဲ့ပြောဒါကြောင့်မလို့ကိုလူနာကြည့်ပြတယ်ဆိုရင်တော့ဒီလူတွေတောက်နေတဲ့ဆေးတွေပြန်စစ်ကြည့်ပေးပါပြီးလို့ရှိရင် short နိုင် short ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလို delirium ဖြစ်ဖို့ကိုကာကွယ်ပေးနိုင်ပါလိမ့်မယ်အဲ့ဒါလေးတော့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဆရာဟုတ်ကဲ့အဲ့ဆိုဆရာကျွန်တော်တို့ဒီနေ့ session လေးကိုဒီနေရာမှာပဲညနာယူမနက်ဖြန်ကြမှာဆရာရဲ့ဒုတိယပိုင်း session လေးဆက်လိုက်တာအဆင်ပြေဟုတ်ဆရာဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ညာ